အားလုံးပဲမင်္ဂလာပါရှင်ညီမဒီနေ့မျှဝေခြင်းတဲ့အကြောင်းအရာလေးကတော့ညီမတို့ Excel မှာ pivot ဒါမှမဟုတ်ရင် pivot ပေါ့နော်โอเคအချောကြောင့်လည်း pivot လို့ခေါ်တယ်အချောကြောင့်လည်း pivot လို့ခေါ်တယ်ပေါ့နော်အာ pivot အသုံးပြုနည်းလေးပါโอเคဒါဆိုညီမတို့က pivot ကိုအဓိကအဖြစ်ဘယ်လိုနေရာတွေမှာသုံးလဲဆိုလို့ရှိရင်သူက pivot တည်းတွေ့ရတာကြတဲ့ညီမတို့ formula တွက်ပေးစရာမလိုပါဘူးနော် formula တွက်ပေးစရာမလိုဘဲနဲ့တွေ့ရလမ်းကြောင်းအတိုင်းညီမတို့သုံးခဲ့ပြီလို့အာသူရဲ့ပေါ့နော် data list အတိုင်းပဲညီမတို့တွားရုံပဲ။ဒါကြတော့အရင်များနေတဲ့ data တွေကိုညီမတို့ကလောက်တာလဲဆိုတော့ summary ရှုပ်ပေးတာပေါ့နော်။အနေရှုပ်ပေးတာ။ Okay ဒါဆိုညီမတို့က Excel file တစ်ဖိုင်ကိုဖွင့်လိုက်ပါမယ်။ Okay ဒါဆိုညီမတို့ဒီမှာ tail လေးတွေ၊စီးရင်လေးတွေရှိမယ်။ Date, order ID, region, product ပေါ့နော်။စာတပြည့်ညီမတို့ဒီမှာစီးရင်လေးတွေရှိမယ်။တွေ့ရစီးရင်လေးတွေညီမတို့ကနည်းနည်းလေးမဟုတ်ပါဘူး။စီးရင်လေးတွေကိုတွားကြည့်လိုက်ပါ။ညီမတို့စီးနေအများကြီးပဲရှိတယ်။စီးလေးတွေညီမတို့ဒီမှာဆိုရင်အောင်ထည့်ဆွဲကြည့်လိုက်မယ်။ Okay ဘယ်လောက်ထည့်ချင်လဲဆိုရင်တော့ထားပါတော့ညီမတို့100နဲ့မှ4ပေါ့နော်။ Okay နှစ်နဲ့ဆိုရင်ညီမတို့1000နဲ့မှ18ဆိုတော့ညီမတို့ဒီစီးလေးတွေဘာလုပ်မလဲဆိုရင်တော့ဟို summarize ရှုပ်မယ်ပေါ့နော်။ Okay summarize ရှုပ်မယ်ဆိုရင်ညီမတို့ဘာလေးနဲ့သုံးမလဲဆိုရင်တော့ formula နဲ့သုံးလို့မရအောင်လား formula နဲ့လည်းသုံးလို့ရပါတယ်။ညီမတို့ဒီလို formula တွေမတွက်ရှုံဆိုရင်တော့ဒီ pivot လေးနဲ့လည်းသုံးခဲ့လို့ရတယ်ပေါ့နော်။ Okay ဒါဆိုညီမတို့က pivot လေးသုံးလိုက်ပါမယ်။ insert လေးတော့သွားပါပြန်တော့ညီမတို့ဒီမှာဆိုရင် table တွေက pivot table ဆိုတာလေးရှိပါတယ်။အချက်လေးနေခဲ့လိုက်ပါokay ပြီးတော့ညီမတို့ slide table or range တဲ့ collision နဲ့ table ဒါမှမဟုတ် range ကိုဆက်လက်ပေးပါညီမတို့ဒီမှာ table လေးကိုဆက်လက်လေးပေးခဲ့လိုက်ပါမယ် okay ပြီးတော့ပြီးဆိုရင်ညီမတို့ကဘာလေးသုံးမလဲ new worksheet okay sheet 1မှာထားမှလား excel worksheet ဒီ sheet ထဲမှာပဲထားမှလားညီမတို့ sheet 1မှာသုံးမှဖြစ်တဲ့အတွက် new worksheet okay ပြီးတော့ညီမတို့ okay လေးပေးလိုက်ပါအဲ့ဆိုညီမတို့ဒီမှာဖိုင်လင်းကြလောက်လဲဆိုရင် pivot table 1 to be a report should fit front of pivot table fillet pivot table fillet ထဲမှာ collision data တွေကိုယူပြီးတော့ report ထုတ်ပေးတာလေးပါနော် report report ထုတ်ပေးပါပါနော် okay ဒါဆိုညီမတို့ဒီဘက်မှာကြတော့ညီမတို့ဘာလဲရှိမလဲဆိုရင်တော့အပိုင်းလေး၄ပိုင်းရှိမယ်ပေါ့နော် filter ရှိမယ်ပြီးတော့ column ရှိမယ် row ရှိမယ် value okay filter filter ဆိုတော့တို့အဓိကပါသုံးတာလဲဆိုလို့ချင်တော့တို့စစ်ထုတ်ပြခြင်းနဲ့ data တွေကိုစစ်ပြခြင်းနဲ့အခါမှာသုံးခဲ့လို့ရတယ် column ကတော့ညီမတို့ data တွေကို downline ရှင်ပြခြင်းနဲ့အခါမှာသုံးမယ် row ကတော့အလင်းအလိုက်သုံးခြင်းနဲ့အခါမှာသုံးလို့ရတယ်ပြီးတော့ value ဆိုတော့ညီမတို့တန်ဖိုးလေးဆိုရင်ဒီထဲမှာထည့်မယ်ဆိုရင်တော့ value ထဲမှာထည့်ခဲ့လို့ရပါတယ် okay ဒါဆိုညီမတို့တကယ်လို့ဒီ pivot table fill fill ဆိုတဲ့ဒီဘောင်လေးပေါ့နော်ဒီဘောင်လေးတကယ်လို့မရှိဘူးဆိုရင်ညီမတို့ဒီအပေါ်မှာ pivot table 2ဆိုတာလေးရှိတယ်ဒီ pivot table 2ဆိုတဲ့ဘောင်လေးဒီညီမတို့လွတ်နေတဲ့နေရာမှာနေရင်မပေါ်ပါဘူးနော် okay တူရဲ့အပေါ်မှာလည်းချက်လေးနေမှာတော့လေညီမတို့ pivot table 2ဆိုတာလေးကြာလာမယ်ဒီချိန်ကနေညီမတို့ analyze ထဲမှာ fill ဆိုတာလေးမဲ့ဆက်လက်လေးပြုတ်သွားတယ်ဆိုရင်ညီမတို့ဒီဘက်မှာပေါင်းလေးပေါ့နော်မရှိတော့ပါဘူးညီမတို့ fill ကိုတစ်ချက်လေးနေလိုက်ပါ okay နောက်ဆိုညီမတို့ဗာလေးသုံးခြင်းလဲဆိုရင်တော့ပထမဆုံးနေညီမတို့စင်လေးတွေကို data လေးတွေကိုရှင်းခြင်းမယ် okay ညီမကားဒီမှာဆိုရင် customer name customer name ဆိုတာလေးကိုညီမတို့ဖိဆွဲလိုက်ပါ collision နဲ့ row လေးအောက်မှာထားခြင်း row အဲ့ဆိုညီမတို့ဗာလေးတွေကြားလာမယ်ဆိုရင်တော့သူရဲ့ customer name နဲ့ကြားလာမယ် okay customer name ရောက်ပြီးမလို့ခြင်းလားမလို့ခြင်းညီမတို့ဒီမှာအမှတ်ချက်လေးဖြောင်းလိုက်ပါအဲ့ဆိုမရှိတော့တကယ်လို့ product label လို့ရှင် product product sorry position ပဲလို့ရှင်ညီမတို့ position region စတဲ့ဖြစ်ပါနော် okay ညီမတို့အမှန်ကျင်လေးတစ်ချက်လောက်နှိပ်လိုက်ရင်လည်းရပါတယ်ဒါဆိုရင်ညီမတို့ region ဆိုတဲ့ data လေးတွေတွေ့ရ row ရဲ့အောက်မှာတံပြီးတော့ရောက်သွားပါလိမ့်မယ် okay ဒါဆိုညီမတို့ဗားလေးတွေကြားလာမယ်ဆိုရင်နော် region ဆိုတာလေးတွေကြားလာမယ်ဆိုတော့ပြီးတော့ညီမတို့ဗားလေးတောင်းမလဲဆိုရင်တွေ့ရညီမခုနှစ်တီokay မျိုးအလိုက်ပေါ့နော်ခုနှစ်ဒီရောင်းရတဲ့ခုနှစ်ဒီစုစုပေါင်းညီမကြည့်ချင်တယ်အဲ့ဆိုညီမတို့ဒီမှာခုနှစ်ဒီလေးရလာပြီတကယ်လို့ညီမတို့ဒီလို elimination ဝင်ဆိုရင်လည်းဖိပြီးတော့ဆွဲခလိုက်ပါကြာလာပါလိမ့်မယ်နော် okay ပြီးတော့ညီမအမောက်ထွက်တဲ့စုစုပေါင်းလေးလည်းနေချင်တယ်အဲ့ဆိုအမောက်ဆိုတာလေးကိုဖိဆွဲလိုက် value ရဲ့အမောက်ထားလိုက်ပါဆိုတော့ညီမတို့ဒီမှာကလောရဲ့ကလုံးမျိုးရဲ့ရောင်းရတဲ့ညီမတို့ဒီမှာဆွဲတော့ခုနှစ်ဒီပေါ့နော်ခုနှစ်ဒီစုစုပေါင်းတော့တလောက်ရှိမယ်ပြီးတော့တူရောင်းရတဲ့အမောင်းရေတော့ကတော့တလောက်ရှိမယ် okay ထားကညီမတို့ဘာလို့တာလဲဆွဲတော့ data လေးတွေနောက်ဆုံးအနေရှုပ်ကိုကြည့်ကြည့်လိုက်တာပေါ့နော် okay ပြီးတော့ဆွဲလဲလိုက်ရှုံးလိုက်ရှုံးမှဆွဲလဲရောင်းရတာကတလောက်ပါပြီးတော့သူရဲ့အမောင်းကတလောက်ပါ
မန္တလေးမှာလည်းအဲဆိုညီမတို့ရောင်းရဲ9ဒီစုစုပေါင်းတော့ဒလပါသူရဲ့ကျောင်းရတဲ့ amount တရားတော့ဒလပါဆိုပြီးတော့ညီမတို့ဘာလို့ခက်လို့ရလဲဆိုရင်တော့စီးလေးကို report ထုတ်ခဲ့ပေးလို့ရပါတယ်ဒါကြတော့ညီမတို့ဘာလို့တာလဲဆိုရင်တော့ regional live report ထုတ်တာပေါ့ဆိုတော့ညီမတို့ဒီ region ကိုမသုံးရှင်ဘူးညာတယ်ညီမတို့ဒီမှာဆိုရင်ဒီ channel နဲ့ဖိပြီးတော့ဆက်ကလိုက်ပါအပြင်ဆက်ထွက်လိုက်တာဆိုညီမတို့ region လေးမရှိတော့ okay ညီမကဘာအနေနဲ့သုံးရှင်တာလဲ product အနေနဲ့သုံးရှင်တယ်ဆိုတော့ညီမတို့ product လို့သုံးခဲ့လိုက်မယ်ဆိုရင်ဒါဘာလေးတွေကြားလာမလဲဆိုရင် product နာမည်လေးတွေကြားလာမယ်ပေါ့နော်ဆိုတော့ပြီးတော့ညီမတို့ဘာလေးသုံးကြည့်လို့ရသေးလဲဒါတော့ကိုယ်လိုလိုအမျိုးမျိုး report ထုတ်ခဲ့လို့ရတယ် position ပေါ့ဆိုတော့ညီမတို့ဒီမှာဆိုရင်တော့ position ကတော့ accountant အဲ့လိုလေးတွေတွေ့ရင် shadow align ဘာလေးတွေကြားလာမလဲဆိုရင်တော့တံမိုးလေးတွေကြားလာမယ်ဒါကတော့ညီမတို့ဘာအောင်သုံးတာလဲဆိုလို့ရှိရင်တော့ pivot table လေးကိုသုံးပေးခဲ့လိုက်တာပါပြီးတော့လည်းညီမတို့ဒီမှာမလို့ရှိဘူး region လေးပဲပြန်ထားမယ် margin လေးဖြုတ်ခဲ့လိုက်ပါညီမတို့ကိုသုံးချင်တဲ့ region ဆိုလေးကိုပဲတစ်ချက်လေးနေလိုက်ပါညီမတို့ဒီမှာဆိုလို့ရှိရင်တော့သူရဲ့တံပိုးလေးတွေကြာလာပါလိမ့်မယ် okay ဒါကတော့ညီမတို့ဘာသုံးတာလဲဆိုရင်တော့ pivot table လေးတွေကိုသုံးပြီးတော့ data လေးတွေကို report ထုတ်တာလေးပါနော် okay အားလုံးပဲအဆင်ပြေမယ်လို့ထင်ပါတယ်အဆင်ပြေပါစေရှင်